ครับครับโอเคคุณในที่ตะบักก็จานเนี่ยก็โตโตมายๆก็တော့ดีซัวดิจิตัลแล้วตะดินแทบปုံนี่แหละเว้ยทุบละจ๋ามาเลยเปียครับถ้าดิโมคราซีซะไปโลยีได้จานเนี่ยเราชื่อดีบาวตุ้ยยีได้เราไม่ดีครับโอเคเอาตะซองมาชื่อดีได้บาละยะตาอซวยบ่อเมียมาสู่ละเนี่ยกูโดอ่ะกูซวยยีจ๋าละบ่เปียจานเนี่ยแหละตู้ไลน์เนี่ยตู้ชื่อนี่จ๋าแล้วตําราติပြောเลยเมคุนเนี่ยมาแล้วดีโลမျိုးโหมีเดียวสร้างจิเสียปอบ่ะเนเนตะชู่เฉ็ดเลีเนี่ยชื่อเอาบ่ะอืมไอ้นี่แหละป่าเลยอ่ะตะชู่นี่แหละคว้าราบ่ะตําราอักฤษเตียกินชิมโกลิงกาเวอร์เมนต์ဖြစ်ဖို့สร้างจิเมย์โบ่ะญาติโบ่ะสร้างจิดาโตจ๋าอยู่ซินเยชันดาบ่าหมู่เนี่ยเอาลงไปเมย์โตอ่ะอะซวยทุ่งจ๋าบ่ะเนาะไอ้ดีติบ้าก็เราอารมณ์แลตีบ่ะหัวดีซัวดิพွဲบีเยป้ายด้วยมาเว้ยตะยุบีอ่ะแลตะยุบจีထိတ်တန့်အစင်ကောင်းတော်ကြီးတူလာလဲသွားတယ်ဆိုတော့ဟုတ်ကဲ့ဒီမှာဗျာဒီဟာကမော်ဒန်နဲ့မှာဗျာသွားပါလဲဆိုတော့တရုတ်နိုင်ငံရေနည်းမြို့နယ်မှုဆက်တိုးလာဖို့လာလာရှိဆိုပြီးတရုတ်စီးပွားရေးကောင်စစ်ဝင်နဲ့တွေ့ဆုံခြင်းဆိုတာပါတယ်ဗျာဟုတ်ကဲ့ကောင်စစ်ဝင်နဲ့တွေ့ပြီးတော့ဒီမြန်မာပြည်မှာတရုတ်ရဲ့စီးပွားရေးရေနည်းမြို့နယ်မှုကိစ္စတွေသူမေးထားတာပေါ့ဗျာထုံးတဲ့အတိုင်းပေါ့ဗျာဒီနိုင်ငံရေနည်းမြို့နယ်မှုမှာတော့တရုတ်ကထိုင်းအောင်ကြိုးမြန်မာနိုင်ငံမှာအများဆုံးဖြစ်သွားပြီဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အဲ့မှာသူမေးထားတယ်ဗျာအဘမရင်းနှီးမြှုပ်နှံမှုအများဆုံးကဘယ်နေရာတွေလဲတဲ့ဆိုရင်းနှံတဲ့တဘာဝတန်ွေပိုင်လိုင်းပေါ့ဗျာထုံးတဲ့အတိုင်းပေါ့နောက်တစ်ခါအများဆုံးဆိုတခြားနေရာတွေမှာလည်းမရှိတလောက်ပါပဲအဲ့ဒီနှစ်ခုပါပဲဒီဒါပါပဲဟုတ်ကဲ့ရင်းနှံတဲ့တဘာဝတန်ွေပိုင်လိုင်းရေအားလျက်စစ်ကြပေါ့ဗျာအဓိကတော့ဒါပါပဲအဲ့ဒီနေရာအများဆုံးပါပဲတဲ့ဟိုတရုတ်နဲ့ထိုင်းနဲ့ပဲအဓိကအခုကတော့ထိုင်းတော့တရုတ်ကကြော်တက်သွားပြီပေါ့ဗျာဟုတ်ကဲ့အဲ့မှာတော့တချို့ပိုင်းတွေသူဒီဟိုနေပေါ့တရုတ်နဲ့ပတ်သက်စီဝိုင်းနဲ့ပတ်သက်ပြီးမိသားပိုင်းလေးမှာတချို့အလေးတွေကြောင့်လည်းသူကဒီမှာရင်းချင်းနေမြို့နိုင်တဲ့ပိုင်းလေးတွေပေါ့ဒီမှာကားတဲ့နိုင်ငံသားရင်းနှီးမြို့နိုင်တဲ့သူနဲ့မြန်မာနိုင်ငံသားရင်းနှီးမြို့နိုင်တဲ့သူလုံးပိုင်ခွင့်မတူဘူးတဲ့နိုင်ငံသားရင်းနှီးမြို့နိုင်သူတွေအတွက်ရေမီဖုံးခေါ်ဆိုကားတွေကို FC နဲ့ပေးဆောင်ရရှိသေးတဲ့ဟိုတယ်ကန်ကလည်း FC နဲ့ပေးရတဲ့ကိုညာတွေများတယ်တဲ့ရှော့ပေးဖို့ပေါ့ဗျာနောက်တော့ကမြန်မာဘက်ကနေဆက်ကုန်သွယ်ရေးကိစ္စတွေမှာနေဆက်ဒီဂိတ်တွေမှာစစ်ဆေးတာရန်နှေးတယ်တရား9မှာဂိတ်မှာဆိုရင်ကိုပစ္စည်းစစ်ဆေးတဲ့ရွေးရှားဆက်တွေတရုတ်ကပေးထားတာရှိသေးတဲ့အဲ့မှာဂိတ်တွေမှာစစ်ဆေးတာကိုမြန်မြန်လေးလုပ်ပေးနေကြတယ်ဒါဆိုရင်တရုတ်မြန်မာနယ်စပ်ကုန်သွယ်ကိုပိုပြီးအကျိုးပြုမှာပါတယ်ဒါတော့နယ်စပ်ကုန်သွယ်ကိစ္စပေါ့ဗျာအဓိကတော့အားလုံးသိတဲ့အတိုင်းပါပဲဒါကျွန်တော်ဒီမှာတို့လာယူရင်းနှီးမြှုပ်နှံနေတာတော့တို့တဘာဝတန်းဝေးရဖို့ပေါ့ဗျာရေရတဲ့စီမံကိန်းတွေရေရတဲ့စစ်ဆေးရဖို့ပေါ့ဗျာဒါပါပဲအဓိကအဲ့ဒါကြီးပေါ်လွင်အောင်သူလေးထားတာပါဟုတ်ကဲ့ပါအဲ့တော့ဒီတရုတ်ကဒီကွန်မြူနစ်ပါတီရဲ့ပေါ်လစ်ဘျူရိုပေါ့ဗျာနော်ပေါ်လစ်ဘျူရိုအဖွဲ့ဝင်သူကတော့ပြန်သွားပြီပေါ့ဗျာဒီကျွန်တော်တို့ဧပြီလ5ရက်နေ့ကပြန်သွားတယ်ဒီနေ့စာရင်မှာလည်းရေးပါတယ်ဒီမှာဆိုရင်ခဏကိုရှောင်ပြောသလိုပဲစောစောစီးစီးဆိုရဖွဲ့ပြီးတပတ်မပြည့်ခင်မှာရောက်လာတယ်၄ရက်လောက်နေပြီးတော့မှစီးပွားရေးကိစ္စဒီရင်းနှီးမြှုပ်နှံမှုကိစ္စတွေစီးပွားရေးကိစ္စတွေပဲအဓိကအများကြီးပြောသွားတော့ပေါ့အဲ့မှာဆိုရင်ကျွန်တော်တို့ဗာလဲဒီမြန်မာပြည်တည်ငြိမ်ရေးအတွက်တရုတ်ကနေပြီးတော့မှဆက်ပြီးထောက်ခံသွားမယ်ဒီခဏပြောတဲ့နေဆက်တည်ငြိမ်ရေးအတွက်ပေါ့ဗျာနေဆက်ဒေသမှာနှစ်နိုင်ငံနေဆက်တည်ငြိမ်ရေးအတွက်နှစ်နိုင်ငံပူးပေါင်းဆောင်ရွက်သွားမယ်စသဖြင့်ပေါ့ညာပြေကျွန်တော်လက်ဖက်ကြည့်တာတော့ဒီတရုတ်ကဒီမြန်မာပြည်မှာခဏ gas နဲ့ဒီတန်းငွေနဲ့ရေနံမှာသူတို့ကုမ္ပဏီ16ခုလောက်ရှိတယ်ဗျာ16ခုကဒီ project ပေါင်းစီမံကိန်းပေါင်း22ခုပေါ့ဗျာဒီကန်လုံကန်ဒီပေါ့ဗျာအဲ့မှာ22ခုမှာသူတို့ရေနံနဲ့တန်ွေကုံနီရော16ခုရှိတယ်ဗျာတခြားနိုင်ငံတွေနှိုင်းရှင်ဘာမှနှိုင်းရှင်စရာမရှိတော့အောင်တရုတ်နိုင်ငံကအများဆုံးဖြစ်နေတယ်နောက်ပြီးတော့ဒီနှစ်နိုင်ငံကုံတွယ်ရေးကလည်းဟိုဒုတိယအများဆုံးဖြစ်နေနော်အဲ့လိုမျိုးဖြစ်နေတော့တရုတ်ကတော့အများကြီးစီးပွားရေးအကျိုးစီးပွားတော့အများကြီးဖြစ်နေတော့ဗောဗျာနောက်တစ်ခုကဒီမှာသူတို့ချင်းငွေထုတ်ပေးရတဲ့ကိစ္စတွေလည်းရှိတယ်ဗျာဒီခီးစင်မှာလည်းအဲ့လိုချင်းငွေကိစ္စတွေပြောသွားရည်လည်းရှိတယ်ပြီးတော့ကျွန်တော်တို့ဟိုနင်းဗောဗျာအဓိကကတော့ကျွန်တော်တို့ပြောကြတာတော့ဒီကြောက်ဖြူဘက်ကနေပြီးမှဒီတံငွေပိုက်လိုင်းပေါ့ဗျာဒါကဘာလဲဆိုတော့တရုတ်ပြည်ကိုအဓိကအရှေ့လက်ပိုင်းကရန်နံနေနဲ့ပြီးဗမာပြည်တံငွေတွေကိုတရုတ်ပြည်ကိုယူနံဘက်ကိုပို့မဲ့ဟာပေါ့ဗျာအဲ့ဒီဟာဒါလဲသူတို့ချင်းငွေထုတ်ပေးထားတာလဲအများကြီးထုတ်ပေးထားတာဗျာဒီကိစ္စနဲ့ပတ်သက်ပြီးလုပ်ငန်းတွေလည်းစနေပြီအဲ့တော့လူငွေချိုးဖောက်မှုတွေအများကြီးရှိတယ်ဆိုတာမျိုး report တွေလည်းဒီရဲ့ဘိုင်းမှာပဲကျွန်တော်တို့ထွက်လာတာအများကြီးရှိတယ်ဗျာဟုတ်တယ်အဲ့တော့ပြောရရင်တော့ဒီသတင်းစာထဲမှာတွေ့တာတော့ဒီတရုတ်နှစ်နိုင်မြန်မာနှစ်နိုင်ငံပေါ့ဗျာကုန်တွေရေးကနေပြီးတော့မှဒါနှစ်နိုင်ငံအကျိုးရှိတယ်ဆိုတာမျိုးအများကြီးအကျိုးရှိခဲ့တယ်ဆိုတာပြောတယ်ဗျာပြီးတော့ဒီဘလောက်အကျိုးရှိတယ်မရှိဘူးဆိုတော့ပြီးခဲ့တဲ့နှစ်တည်းမှာပြန်ကြည့်ရင်တော့ဒါတော်တော်ထင်ထင်ရှားရှားတွေ့ရမှာတွေ့တော့တွေ့နေရတော့ပေါ့ဗျာပြည်သူတွေကိုဘလောက်အကျိုးရှိလဲမရှိဘူးလဲဘယ်သူတွေအကျိုးရှိလဲဆိုတဲ့ဟာပေါ့ဗျာဒါလည်းလူတိုင်းသိနေတဲ့ကိစ္စပေါ့ဗျာအဲ့တော့ကျွန်တော်တစ်ဆက်တည်းဒီကြောက်ဖြူက
ခဏကြောက်ဖြူဒီဒီကြောက်ဖြူကနေပြီးတော့မှယူနန်ဘက်ကိုပိုင်လိုင်းတွေ့ဖို့လုံနေတဲ့တစ်ချိန်တည်းမှာပဲဒီမော်ဒယ်မှာရေးရတဲ့သတင်းတစ်ပုဒ်ပေါ့ဗျာဒါလည်းနေရာဒေသနဲ့ဆက်ဆက်နေတဲ့အဖြစ်ပြပေါ့ဗျာဘာလို့ဆိုတော့ကြောက်ဖြူမှာတဲ့ဒါမီတာကတက်လို့လျှက်စစ်မီချွေတာသုံးဆွဲနေရတယ်ဆိုရေးထားဗျာအဲ့တော့မြန်မာပြည်ကတန်ခွေကိုတရုတ်ပြည်ပို့ကိုစူးစမ်းနေတဲ့နေရာပေါ့ဗျာကြောက်ဖြူဆိုတာတန်ခွေပိုင်လိုင်းစတဲ့နေရာပေါ့ဗျာအဲ့တော့ကြောက်ဖြူမှာတဲ့ဒီလအတွင်းမှာတဲ့မီတာကဈေးတက်လာတာအကြောင်းမို့လို့လျှက်စစ်မီချွေတာသုံးဆွဲနေရအကြောင်းနဲ့ကြောက်ဖြူမျိုးကန်လုပ်ငန်းရှင်တချို့ထံကသိရသည်တဲ့အဓိကတော့သူတို့ကမီးပေးတာနှစ်ဖွဲ့ရှိတယ်တဲ့မြို့တော်မီးလင်းရေးအဖွဲ့နဲ့ပုဂ္ဂလိကမီးလိုင်းဆိုပြီးတော့မှကြောက်ဖြူမျိုးမီးပေးတာနှစ်ဖွဲ့ရှိပါတယ်တဲ့မီးလင်းရေးအဖွဲ့ကနေပြီးတော့မှည9နာရီကနေပြီးတော့မှည17နာရီအထိမီးပေးပြီးတော့မှတယူနစ်ကိုတဲ့ကျက်400ကနေပြီးတော့မှဒီမက်စလာတွေကြာတော့ကျက်900ဆိုပြီးတော့တိုးကောက်လာတယ်ဆိုပြီးတော့မျိုးဝံတွေကပြောတယ်တဲ့အဲ့တော့ကျက်တိုးသွားတော့ဗျာဒါကြောင့်မလို့သူတို့မှအခုဒါအဲ့ဒီပုဂ္ဂလိကမီးလိုင်းကအဲ့ဒီမျိုးတော်မီလင်းရေးဖွဲ့ကပေးတဲ့မီလိုင်းကတော်တော်များများသုံးကြတာပေါ့ဗျာအခုတော့မီးကတွေအရန်တက်လွန်အောင်ကြီးလို့အကုန်လုံးချီတာနေရတယ်ဆိုပြီးတော့မှရေးထားတယ်ဗျာဒါစဉ်းစားစရာကိစ္စပဲပြောရမှာပေါ့ဗျာနောက်တစ်ခုကဒီကျွန်တော်တို့ရန်ကုန်လိုနေရာမျိုးနဲ့နှိုင်းရှင်လဲဟိုအရန်များနေအရန်များနေတယ်ဒီ unit ကိုရန်ကုန်မှာ50လောက်ရှိတဲ့နေရာမှာသူတို့က900ဆိုတော့ဘာပဲပြောဒီအစတရားလောက်ကွာနေတာပေါ့ဗျာနော်အဲ့ကိစ္စတွေကကျွန်တော်တို့ပြီးခဲ့တဲ့လွှတ်တော်ထဲမှာလဲဒါသူတို့အဲ့ရခိုင်ဘက်ကအမတ်တရားပြောတော့ဟိုဝင်ကြီးကပြန်ပြီးတော့ရှင်းသွားတဲ့အချိန်မှာအဲ့ဒါပါတယ်ပေါ့ဗျာ။ပါကျွန်တော်ဖတ်ကြည့်လိုက်ပါတယ်။ဟိုမတူဘူးပေါ့ data တစ်ခုနဲ့တစ်ခု။အဲရခိုင်ကအမတ်ကထပြောတော့အဲ့ဝင်ကြီးကဘာပြောလဲဆိုတော့ခင်ဗျားတို့4500ခင်ဗျားတို့ဒီမှာ4500ပဲရှိတယ်ပေါ့။တဘောကဖားကတ်မှာဆို800အောင်ရှိတယ်ပေါ့။အဲအဲ့လိုပေါ့။နေရာ data ပေါ်မူတည်ပေါ့တော့။နေရာ data ပေါ်မူတည်တော့ထုတ်ထုတ်ဈေးတို့ဘာလို့တက်တယ်ပေါ့ဗျာ။အစသာဈေးနှုန်းတွေကြီးတယ်ပေါ့။အဲ့တော့ဒီတပြေးညီဖြစ်ဖို့ဆိုတာတော့မဖြစ်နိုင်ဘူး။လောက်အောင်ဗျာမထူးသေးဒီကတော့ဗျာကျွန်တော်တို့နောက်ဆက်တွဲပေါ့ကုန်သေးနှုန်းကိစ္စပေါ့ဟိုတလောကအာဆီယံစံချင်းစံညုံဆိုပြီးတော့ကုန်တွေတန်ဖိုးမတင်ရပေါ့ဗျာဟုတ်ဟိုတန်ဖိုးပြန်တင်ခွင့်ပြုလိုက်တယ်ကုန်သေးနှုန်းတွေတက်လာတော့တော့ကြာကုန်သေးနှုန်းတက်တာဒီတန်ဖိုးကြောင့်ဖြစ်မယ်ဆိုပြီးပြန် pass ပေးလိုက်တာဗျာဒါပေမဲ့ तू ကမကြသေးဘူးတဲ့ကုန်တွေကမြန်မာတိုင်းမှာရေးထားတာဗျာအဲဂူလာ16ရက်ကားနဲ့တတ်မှတ်လိုက်တဲ့တန်ဖိုးကန့်တတ်ချက်အစ်တကြောင်းနဲ့ကုန်တင်ကများကျဆင်းသွားတော့လေကုန်စည်းနှုန်းတွေဟာတိတိတတ်တာကျဆင်းခြင်းမရှိကြောင်းနဲ့ဘေးနောက်ကုန်တွေတိုင်းမှာကုန်တွေပို့ဆောင်ရေးလုပ်ငန်းရှင်တွေကပြောတယ်တန်ဖိုးတင်လို့တန်ဖိုးမတင်ရလို့တန်တာကတွေဈေးတက်တယ်ဆိုလို့ဒါတန်ဖိုးတင်ဆိုပြီးပြန်ခွင့်ပြုလိုက်တော့ကုန်တွေတော့မကြောက်အဲ့ဒါကိုသူရေးထားတာဗျအဲ့မှာဒီဘေးနောက်ကုန်တွေတိုင်းကပဲလုပ်ငန်းရှင်တွေကဘယ်လိုပြောလဲဆိုအခုနောက်ပိုင်းမှာတဲ့ကားကားတွေကတိတိတတ်တရော့ကြလာပြီနဲ့ကုန်သေးတုံးကမကြတဲ့ပြင်းနဲ့အသား၅စီးနဲ့ဆန်စီးတွေတော့တက်လာတဲ့ကုန်တင်ကားနဲ့မဆိုင်တော့ဘဲနဲ့ကုန်သေးတွေဈေးကစားတာနဲ့ကုန်ထုတ်မရအောင်ပဲလှောင်ထားတာတွေကြောင့်ဖြစ်နိုင်နေတဲ့ဓာတ်ဆီဈေးကလည်းတရိပ်ရိပ်တက်နေတာလည်းပါနိုင်တယ်ဆိုပြီးတော့သုံးသက်တယ်ပေါ့ဗျာနော်ဓာတ်ဆီဈေးကလည်းတရိပ်တက်နေတယ်ဒီကတော့ကုန်သေးတုံးကတက်ပြီးပြန်မကြတာအဲ့ဒါပဲပေါ့သူရေးထားတာပါဘာကြီးမှာတက်ပြီးပြန်ကြရုံထုံးစံမရှိဘူးထုံးစံမရှိဘူးအဲ့တော့ဝယ်စားတဲ့အခြေခံနိုင်ငံသားတော့ထိတာပေါ့ဗျာဒါပါပဲဟုတ်တော့အဲ့တော့ကျွန်တော်အခြေခံလူလန်းစားအကြောင်းပြောတော့ဒီမှာအဲဗမာပြည်ကရင်းနှီးတဲ့ဘာတန်းငွေတွေအပြင်ကိုခဏဒီမှာအကြောင်းမြေရင်နာပြပွဲပေါ့ဗျာပြီးခဲ့တဲ့နေပြည်တော်မှာလှုပ်သွားတဲ့အကြောင်းမြေရင်နာပြပွဲနဲ့ပတ်သက်တဲ့သတင်းလေးဗျာဒီ7 day နဲ့ရန်ကုန်တိုင်းမှာရေးထားတယ်ပေါ့ဗျာအကြောင်းမြေရင်နာပြပွဲကအမေရိကန်ဒေါ်လာသန်းပေါင်း 2,800 တဲ့ရရှိခဲ့တယ်ဆိုရေးထားဗျ။အဓိကတော့ဒီကြောက်စိမ့်ပေါ့ဗျာနော်ကျွန်တော်တို့ကြောက်စိမ့်လဲပြောကြတာတော့တိတ်မြန်မာပြည်မှာဆိုတာနောက်ဆုံးပြီးခဲ့တဲ့ပြပွဲကနောက်ဆုံးအထုတ်လို့တော့ပြောကြတာပဲဆိုတော့တတန်းမရှိတော့ဘူးပေါ့ဗျာ။ကြောက်စိမ့်မှော်နေနေလိုက်ပေါ့။ကုန်လာကြက်တန်းကုန်လာပြီလို့ပြောအဲ့တော့ဝင်ငွေကတော့အများကြီးရသွားတာတော့ရှိတယ်ပေါ့ဗျာ။ပထမဆုံးကျင်းပတဲ့ကြောက်မြက်ပွဲမှာတော့ကြောက်စိမ့်တွဲပေါင်း 9,000169တွဲရောင်းချအမေရိကန်ဒေါ်လာ 1.44 ဘီလီယံကျော်ရရှိခဲ့တယ်။အခုကတော့ဒါ 2.8 ပေါ့ဗျာ။ဒါတော့နှစ်ဆလောက်ရှိရပါဗျာ။ဒါလေးရေးထားတာပါ။အဲ့တော့ဒီအစိုးရရတဲ့ဝင်ငွေကတော့ဒါပတ်စံကတော့ဝင်နေတာပဲပေါ့ဗျာနော်။အဲ့တော့တင်ဇာတာတွေပေါ်ရမြေပေါ့ဗျာ။တင်ဇာတာတွေရောင်းလာပတ်စံတွေလည်းအများကြီးရတယ်ဟုတ်လား။အဲ့ဘယ်တော့သွားလဲမသိကြတော့ခက်တာပါဗျာ။အဲ့တော့ဒီဟာတွေကိုဒီကျမ်းမာရေးကဏ္ဍတွေမှာသုံးသလားဒီခဏပြောတဲ့ပညာရေးကဏ္ဍဒီမှာသုံးသလားဘယ်နေရာဒီမှာသုံးလဲဒါတွေကတော့ပြန်ရှင်းကြအောင်ပေါ့ဗျာနော်ခုနကကျွန်တော်တို့ပြောဆိုတရုတ်နဲ့ရင်းနှီးမြှုပ်နှံထားတာတွေကလည်းလက်အစစ်ဒါအားတွေရေအားလက်အစစ်တွေတန်းကိုတွေမှာနေတာမဟုတ်လားပြီးတော့ဒေတာကလည်းကြတော့မီတာကတွေကဈေးကြီးဆိုတော့နည်းနည်းတော့
ကမောက်ကမတွေဖြစ်နေတယ်ဘယ်ပြောခင်ဗျာကိုရကအဲ့ရလွာတွေနေပြီးတော့ကြောင်းမြေပွဲကြီးကနှစ်ဆတွေရတန်ပေါင်းဘလောက်2800တွေပါတယ်ရလားနဲတာမဟုတ်ဘူးဗျာဒီမှာတော့အောက်ခြေတူရန်သားတွေအကြောင်းရေးထားတာဗျာ weekly level မှာဗျာသူကစင်ကြေဘိုးရက်ွက်တချို့တဲ့ဈေးရောင်းချရန်နဲ့ရေးအနှီးတွဲတဲ့တရတာပစ္စည်းပေါင်နိုင်မှုများရှိတယ်ဖြစ်နေရတော့ကြာပါပြီဗျာသူကဘယ်လိုလဲဆိုမနေ့ပေါင်ညနေပြန်သူကမနေ့ကူတဲ့ဓာတ်ဝန်တန်ကိုတွေတွားပို့ထားလိုက်တယ်ရတဲ့ person နဲ့ဈေးရောင်းပြီးတော့အပြည့်ည9:00 10:00 လောက်မှာပို့ထားတဲ့ဓာတ်ဝန်တွေပြန်၍ချက်ပြုတ်စားတော့ကြတယ်တဲ့ယူထားတာတဲ့တော့ဒီနေ့ပို့ပေးရတာဗောတဲ့ဒါပေမဲ့လည်းဒီလိုမှမပို့ရင်မနေ့ရင်းနေရမှရှိတော့လေပို့ရတာတော့ပို့ဆိုပြီးတော့ဒီ client တရားရွှေတယ်မန်းရွာကဈေးတဲ့သူကပြောပါသည်ဆိုပြီးရေးထားတယ်ဗျဒါကိုပြောရအောင်အောက်ခြေအခြေခံလူသားသားတွေဖြစ်ပြနေပြဿနာဗောဗျာတော်တော်ကြာပါပြီဒါအခုမှကြည့်ရတာစာပစ္စည်းတွေကခွင့်ပြုလို့ရေးရတာမသိပါဘူး။အေးဗျာအရင်တော့ဆိုရင်အကုန်လုံးကသေးဆိုရုပ်ရှင်လေးတောင်တထေးကားမှကြည့်လို့ရတယ်။ဟုတ်တယ်။တော့တိတ်ဆဲမဖြစ်ဘူး။ဆက်မပြေဘူးဆိုတာ။အဲဒီမှာဟိုကတယောက်ကပြောလှိုင်းသားရွှေပြည်ဒါမှမဟုတ်ဘူးတဲ့။ကျွန်တော်တို့ကလှိုင်းသားရွှေပြည်ဒါလောက်အချိန်ခံထင်နေရပါဗျာ။တော့အဲ့ဒါပြောတာလှိုင်းသားရွှေပြည်ဒါမှမဟုတ်ဘူးတဲ့။ဒီစင်ကြေဘုံရက်ွက်တော်များများဒီလိုပဲလောက်ကန်စားတောက်နေကြတာတဲ့။စင်မပြေလို့ဈေးရောက်ကြရင်ဈေးတွေများလာတယ်တဲ့ဒါပေမဲ့ဝယ်လို့အရင်အထက်ကျသွားတယ်တဲ့ဒီတော့ရင်းနှီးရဖို့အတိုးမျိုးမျိုးနဲ့ချီးတယ်တဲ့နောက်ရှိတဲ့ပစ္စည်းကိုပုံစံမျိုးမျိုးနဲ့ပေါင်ပြီးရင်းလောက်ကြရတယ်တဲ့ဒီလိုဈေးတွေများလာတော့မကောင်းဘူးထင်တယ်ဈေးတွေကများလာရင်ရောင်းလည်းမရောင်းအောင်ဒါပေမဲ့ तू ကဒါလေးဒါလိုလုံးမရောင်းလည်း तू စားတယ်ရမရှိအဲ့ဒါကြံဖန်ပြီးတော့ဗျာတန်နေရလဲနေတာပေါ့အင်းလုံးစရာဒီလုံးလေးပဲရှိရဟုတ်အဲ့လိုဖြစ်နေတာပေါ့ဗျာဒါကိုရောင်းကုန်ဝယ်သမားတွေပြောရမှာเนาะမော်ဒယ်မှာရေးရတဲ့တင်ရတော့ဒီတောင်သူတွေအကြောင်းပြအတူသဖြင့်သူရေးထားတဲ့ဟာကတော့ဒီတောင်နှင်းနေသားတောင်သူတွေပေါ့ဗျာเนาะတောင်သူအသေးစားလေးတွေစိုက်ပျိုးမြင့်ရရှိဖို့လိုအပ်လာတယ်ဆိုပြီးရေးထားတယ်ဗျာတောင်နှင်းနေသားမှာစိုက်ပျိုးရေးလောက်ကိုင်းနေတဲ့တောင်သူအသေးစားတွေတဲ့မြေဟာအသုံးပြုဖို့အခက်ခဲတွေ့လာကြအောင်နဲ့ဒီကုန်မြင့်မြင့်လို့သတ်မှတ်ထားတဲ့ပင်လယ်ရေမျက်နှာပြင်အထက်ပေတထောင်ကျော်တဲ့အရက်ကတော့မြန်မာနိုင်ငံရဲ့66ရာခိုင်နှုန်းပေါင်ပြီးတော့လူရေ52ရာခိုင်နှုန်းနေထိုင်ကြတယ်ဆိုတော့လူကြီးရဲ့တဝက်နီးပါးပေါ့နော်အဲ့ဒီမှာတဲ့2009ခုနှစ် UNDP ရဲ့စစ်တမ်းတစ်ခုအရချင်းပြည်နယ်လူကြီးရဲ့တဝက်နီးပါးဟာစားနပ်ရိက္ခာအခက်အခဲရှိပြီးတော့မှရှမ်းပြည်မြောက်ပိုင်းရဲ့22ရာခိုင်နှုန်းနဲ့ရှမ်းအရှေ့ဘက်က23ရာခိုင်နှုန်းဟာလည်းအခက်အခဲရှိနေပါတယ်တဲ့ဒီချင်းပြည်နယ်မှာဆိုရင်လူကြီးရဲ့တဝက်နီးပါးလောက်ရှမ်းပြည်မှာဆိုရင်၅ဘုံတစ်ဘုံလောက်ပေါ့ဗျာနော်စားနပ်ရိက္ခာအတွက်အခက်အခဲဖြစ်နေတယ်ဆိုပြီးတော့ဒါ UNDP ရဲ့2009စင်ကစားသူကပြောတာပေါ့ဗျာအဓိကဘာဖြစ်လို့လဲဆိုတော့တဲ့ဒီလူရည်ကများလာပြီးတော့မှစိုက်နိုင်တဲ့ညီကဒါနဲလာတော့ပေါ့ဗျာနော်ဘာဖြစ်လဲဆိုတော့သူတို့စီမှာစိုက်တာကစိုက်ပြိုးနီးနဲ့လဲစိုက်တော့ပေါ့ဗျာစိုက်ပြိုးတဲ့စနစ်ကဒီအလှဲ့ကြမြေတွေအနာပေးတဲ့ဟာပေါ့ဗျာနော်သူတို့စိုက်တာလေးစပားလိုပြောင်းလိုလူလိုစိုက်တယ်တဲ့အလှဲ့ကြမြေကိုလှက်လှက်ထားပေးရတယ်ပြီးတော့ဒီနေ့စိုက်နောက်နေ့မစိုက်အဲ့လိုမျိုးပေါ့ဗျာပြီးတော့ပြန်လုပ်ရတယ်ပြီးတော့ဒီမြေစည်းလောကတိုက်စားခံရတဲ့ကုန်းဆောင်တွေဆိုတော့နော်အဲ့ဒါကြောင့်မလို့သူတို့မှာစိုက်ပျိုးရေးအတွက်မြေလဲအဆင်မပြေဘူးတဲ့နောက်တစ်ချက်ကဘာလဲဆိုတော့ဒီသူတို့ဒေတာတွေတဲ့ကိုတဲ့ကုမ္ပဏီတွေဝင်လာပြီးတော့မှဒီအလုပ်လုပ်နေကြတာပေါ့ဗျာအလုပ်လုပ်နေကြတဲ့အတွက်ကြောင့်မလို့ဒေတာဂန်တွေအတွက်ဒါပြဿနာတက်တာပေါ့ဗျာနော်ကုမ္ပဏီတွေကသူတို့မြေကိုသိမ်းသွားတာမျိုးလို့ပေါ့ဗျာခဏခဏဒီဘက်အေဂျင့်မီဒီယာမှာခဏခဏကြားနေရတဲ့သတင်းတွေဟုတ်တယ်အဲ့တော့သူကနောက်ဆုံးမှာတော့ဘယ်လိုရေးထားလဲဆိုတော့ဒီအသေးစားတောင်သူတွေအနေနဲ့ဒီ contract စိုက်ပျိုးရေးစနစ်အရာကုမ္ပဏီတွေတွဲဖက်ဆောင်ရွက်ရင်လေကုမ္ပဏီကစိုက်ပျိုးရေးသွင်းအားစုတွေနဲ့ဈေးကွက်ကိုဖန်တီးပေးနိုင်လို့တောင်သူတွေလည်းအဆင်ပြေပါတယ်တဲ့ဒီကုမ္ပဏီနဲ့တောင်သူနဲ့ပေါ့ဗျာကုမ္ပဏီတွေကခဏလို့ဈေးကွက်သွင်းအားစုတွေဓာတ်မြေဩဇာတို့ဘာလို့ပေါ့ဗျာသွင်းပေးတောင်သူရဲ့အဲ့လိုမျိုးဆိုရင်အဆင်ပြေတယ်ဒါပေမဲ့ contract စနစ်မှာကြတော့ပြန်တော့လဲတဲ့နေရာလုံးပိုင်ခွင့်အာမခံချက်မရှိရင်တောင်သူတွေအတွက်ပို့ပြီးတော့မှခက်ခဲဖြစ်နိုင်စေတယ်လို့သိရပါတယ်ဆိုရေးထားတာကြဈေးကွက်သူလဲပိုင်ဆိုင်ခွင့်စီပြန်ရောက်သွားဟုတ်တော့ပေါ့အဓိကကတော့ဘာလို့ဆိုပြီးခဲ့တဲ့တောင်သူလဲသမားနေတော့ကတော့ရေးထားတော့လဲလို့သူလေလုတ်ပိုင်ခွင့်ဆိုတဲ့ဟာပေါ့ဗျာဒါကိုလည်းကျွန်တော်တို့အခုရွေးကောက်ပွဲဝင်ပြီးတဲ့ပါတီတော်များများလည်းတိတ်ဟိုသဘောမတွေ့လောက်ပေါ့ဗျာလေလုတ်သူလေလုတ်ပိုင်ခွင့်ဆိုတာဟာတော့တိတ်ဟိုမှာမဖြစ်ဘူးပေါ့မြန်မာယူမှာလည်းရှိခဲ့တဲ့ဟာကြာပြီပေါ့ဗျာအဲ့တော့လေလုတ်သူလေပိုင်ခွင့်ဆိုတဲ့ဟာမျိုးဖြစ်လာလို့ရှိရင်တော့ဒါခဏပြောတဲ့ကိုယ်လေကိုသူများသိနေတာတော့ဘာလို့အခွင့်အရေးတွေမှာတောင်သူတွေအတွက်ပို့ပြီးအမှားကန်ချက်ရှိလာမှာပေါ့ဗျာဒါဂျမ်းမျိုးပြန်သွားတော့ပေါ့ဗျာသူကအဲ့ဥပဒေပုံမှာဥပဒေပေါ့ဗျာနှစ်ခုဗျာအဲ့မှာကျွန်တော်မှတ်မိလိုက်တာလွတ်တော်တယ်မှာသူတို့ရှင်းတာဒီလေအမြင်နဲ့ပတ်သက်ပြီးဥတွေနှစ်ခုအဲ့နှစ်ခုနဲ့ကိုကတ်ရှုပ်နေတာဗျခုနကကျွန်တော်တို့ပြရမယ်ဆိုတဲ့ဘိုင်းနေမှာအဲ့ဒါကြီးလည်းအများကြီးပေါ့ဗျပြင်မယ်ဆိုရင်တော့အများကြီးရှိနေတာဟုတ်ကဲ့ကဲကျွန်တော်ကာတွန်းနဲ့ပဲပြကြအောင်ဘာကာတွန်းလေးဖတ်ထားလဲကာတွန်းကတော့ကျွန်တော်တို့ဟုတ်ပြီဗျဟိုကျွန်တော်တို့ခဏရခိုင်ကဟိုကြောက်ဖြူမှာလာကြောက်ဖြူမှာလည်းလျှက်စစ်ကိစ္စတွေပြောတော့ဒီမှာဒီကာတွန်းလေးနဲ့ပြလိုက်မယ်ဗျဒါလည်းလျှက်စစ်မီကိစ္စလေးရေးထားတာပဲဗျဒါတီးရဲ့လျှက်စစ်ကျွမ်းကျင်တဲ့
အဲ့တော့လိုင်းမန်းပေါ့ဗျာနော်သူမိမသူ ਨੇ ကြိုးချင်းကတ်ထိုင်နေသူမိမဂျပန်ငလင်ကြောင်းဖတ်နေတာဗျာသူမိမဘာပြောလဲဆိုတော့ရှင်ဂျပန်မှာအလုပ်လုပ်ရင်တော့တန်းခန့်လောက်တယ်တဲ့ဘာဖြစ်လို့လဲဆိုတော့အလှည့်ကြမီးပေးစနစ်တယ်တဲ့ဟိုမှာကျွမ်းကျင်သူမရှိတော့ဘူးတဲ့ဘာဖြစ်ဟိုအဓိကတော့ဂျပန်ငလင်ပြီးတော့ဒီနျူကလ িয়ার ဆဲုံတွေပြဿနာတက်တဲ့အခါကျတော့မီးပေးတဲ့စနစ်အလှည့်ကြဖြစ်သွားတော့ဗျာဒီမှာဒါမျိုးဂျပန်မှာမကြုံဘူးတဲ့အခါကျတော့ဂျပန်ကဟိုဟာတွေကတော့လက်စစ်ကျွမ်းကျင်တွေကလုတ်တက်မှမတင်ဘူးပမာတွေကတော့ဒီနေရာမှာဂျပန်နေတဲ့တာဝန်ရောက်ပါတယ်အဲ့ဒါလေးနောက်ထားတော့ပါကဲကျွန်တော်တို့ဒီနေ့ဂျာနယ်ကန်လေးလည်းဒီလောက်နဲ့ပဲရန်နာလိုက်အောင်ဗျာSee you next time.